ောက်နေကြစာနှကုနှစ်ဆိုတာအလွန်မတန်အဖိုးတန်နော်ရှင်များတို့နားလည်လို့ပဲတဏ္ဍခါတုံးလို့ပဲသူကမတန်မှုရတာနော်ဇက်တဲ့ရေဖို့ဆိုတာနွားတွေပါတယ်ကျွေးဖို့ရတယ်အရင်တရက်ကကြိုတင်ပြီးတော့စိန်ထားရတဲ့နောက်တရက်နွားကျွေးမဲ့သူဒီကနေ့ညပိုင်းလောက်ကစိန်ထားတဲ့ဘဲစိန်ရေတို့နပတ်စိန်ရေတို့ပြောရမလားမတော်တော်တောင်းသားတွေဒါဇက်တက်ရေသိပါတယ်အဲ့ဒါအဲ့ဇက်တက်ရေပုံနဲ့တို့ကလူတောင်စားမဖြစ်ဘူးနွားကျွေးတဲ့ဟာအဲ့ဒါနဲ့တို့ကလဲပြီးတော့စားနေကြတယ်အလဲထက်လောက်နေကြတာတွေ့ဘယ်ညစိတ်ထဲသဘောမကျဒါဘလို့လဲစံတကုနှစ်နဲ့ဇက်တက်ရေပုံဆိုတာကဘာမှတန်ဖိုးခြင်းညီမျှတာမဟုတ်ဘူးမညီမျှပဲဒီလူတွေလောကမှာအဖိုးတန်ဖိုးမညီမျှတဲ့အရာကိုတန်ဤမတန်ဤတင့်တော်ဤမတင့်တော်ဤတောင်းနားမလဲစားဘူးလားဘယ်ကြီးဖြစ်တာနော်နားမလဲစားဘူးလားဆိုတော့သူစိတ်တော့ဘောမကြောက်ဘူးညစွာဗျာတပြည့်ရညအိမ်မထက်မှာအဲ့ဒါလို့အိမ်မမတ်ပါလေလူတွေဟာစံတကုနတ်တာနှစ်ကိုရက်တက်ရေပေါ်နဲ့လဲနေကြတယ်ဗျာအဲ့ဒါဒီအိမ်မရဲ့အကျိုးပြစ်ကရောညစွာဗျာဘယ်လိုပါလဲဆိုတော့ဗျာကနောင်ကြတော့ငါဘုရားရှင်သာသနာတော်မှာဘုရားဆုံးမသာသနာတော်ဆုတ်ယုတ်လာတယ်တဲ့ဆုတ်လာတော့သာသနာပြုပုဂ္ဂိုလ်တွေလို့အများကလက်ခံထားတဲ့ဇဟန်အလစ်စီတွေလူအလစ်စီတွေအဆက်မရှိပုဂ္ဂိုလ်တွေဟာဇဟန်တိလပြတ်လူတိလပြတ်တွေဟာဘုရားရှင်ရဲ့အဆုံးအမတရားတော်တွေကိုစီးပွားရေးတွတ်တွပြီးတော့သူတို့အကျိုးစီးပွားရှာလာကြတရားဟောတဲ့ပုဂ္ဂိုလ်ကလည်းငါဒီတရားပွဲဟောရင်ဘယ်လောက်ရမှာပဲဖျားတယ်တဲ့ပုဂ္ဂိုလ်ကဒီဖျားတယ်လိုက်ငါတွေဘယ်လောက်ကြံမှာပဲကြောင်းဆောက်တဲ့ဘုန်းကြီးကလည်းဩဓမ္မတည်းစီကငွေလက်ခံပြီးကြောင်းဆောက်လိုက်မယ်ဆိုရင်ငါတွေဘယ်လောက်ကြံမှာပဲဆိုတာမျိုးတွေ့တယ်နားလည်လားအဲ့လိုအ ਨੇ ဆုံးတော့ငါဓမ္မတယောက်တော့ရမှာပဲနှစ်ယောက်တော့ရမှာပဲအဲ့ဒီလိုမျိုးဖျားရှင်ရဲ့အဆုံးအမတွေကသူတို့ဝါရည်အတွက်စီးပွားရည်အတွက်အပေါင်းချကြတဲ့အနေအထားကိုကြောက်သွားဘာလို့ဒီအတင်းရဲလာတော့ဆိုလို့ရှိရင်ဘုရားရှင်သာသနာတော်မှာနေပြီးတော့ဘုရားရှင်ရဲ့တရားတော်တွေကိုအပေါင်းချပြီးတော့သူတို့ဝါရည်အတွက်လက်လာပါရှာယုံနေမှာဟုတ်ဘူးတရားတော်တွေပါလွယ်လွယ်ချော်ချော်သူတို့လူရာကိုစွဲပြီးတော့ဟောကြပြောကြတဲ့အနေအထားတွေကြောက်သွားဘုရားပလင်မော်တပ်ပြီးသင်းဆိုလို့ဆိုဟလာဘုန်းကြီးကလူရှင်တော်ဖြစ်လို့ဖြစ်အဲ့ဒီလိုနော်တရားကိုတရားလို့မဟောတော့ဘဲနဲ့လူတွေအကြိုက်လိုက်လက်လာပါရာရဲကိုရှေ့ရှုပြီးတော့လက်လာပါတရားတော်ကိုအသုံးချပြီးလက်ရှာတဲ့ခက်ငွေရှာတဲ့ခက်ကိုပစ္စည်းဥစ္စာရှာတဲ့ခက်ကိုကြောက်သွားတယ်တရားဟောပြီးဆိုတော့ကျွန်တော်မဘုံနိဗ္ဗာန်ရွေးမဟောဘူးနားထောင်ကောင်းအောင်တော့ဟောတယ်အစိုးတွေအငိုးတွေအလွမ်းတွေနဲ့ဒီလိုပေါ့နော်အဲ့ဒီလိုတရားတွေဟောပြီးတော့တစ်ချက်ငါးမှုတစ်ပဲလိုက်ပြီးတော့ငွေတွေရသမျှစုပြီးတော့ငွေရပွင့်ရတရားကိုရောင်းစားကြတဲ့အနေထားကိုရှောက်လိုက်မယ်တဲ့အဲ့ဒါဘာလို့ဆိုတော့တရားတော်ကိုအသုံးချပြီးသာသနာတော်ကိုအသုံးချပြီးတော့လက်ရှာကြတဲ့ပုဂ္ဂိုလ်တွေပေါ်လာလိမ့်မယ်လို့ပြောတာနော်ဒါဟာစံတကုနတ်တာနှစ်နဲ့တူတဲ့လောကမှာအဖိုးမပြတ်နိုင်တဲ့ဓမ္မဇရဏာကိုအဖိုးမတန်တဲ့နွားကျွေးရင်ရှက်တဲ့ရေပုံးနဲ့လဲတဲ့လိုမျိုးပဲလက်လာပါဆိုတာယဟန်တန်ကအတွက်အဖို့တန်တဲ့ကိစ္စမှမဟုတ်ပဲနော်။အေးလက်လာပါကြရတော့ရှေ့ရှုပြီးတော့မကောင်းမှုတွေတရားနဲ့အလွဲအချော်တွေဟောပြီးပြောပြီးလောက်ပြီးကင်ပြီးဆိုရင်ဒါအမတန်ကိုလွဲချော်သွားတာပဲသိလား။အမတန်မလုပ်တဲ့အလုပ်ကိုဒါတို့လုပ်နေကြတာ။တို့လက်ရှာတဲ့ပုဂ္ဂိုလ်တွေကပဲသာသနာကိုပျက်စီးရပျက်စီးချောင်လုပ်မယ်မို့လား။နော်လက်လာပါရရင်ပြီးရောတို့လောကမှာစာပင်တက်တော်လဲပဲဝိနည်းမလေးစားတဲ့အလစ်စီဒုတ်တိလာပုဂ္ဂိုလ်ကသာသနာပြုမဟုတ်ဘူးတဲ့။ဥဒ္ဓါမဥပ္ပိနေရတယ်။သူလည်းကတရားမဟုတ်တာကိုတရားတော်ပြီးပြောတတ်တယ်။တရားကိုတော့တရားမဟုတ်ဘူးလို့ပြောတတ်တယ်။ဥပ္ပိနေရဝိနည်းမဟုတ်တာကိုဝိနည်းကဲ့သို့ပြောတတ်တယ်။ဝိနည်းကိုတော့ဝိနည်းလို့မပြောဘူးနော်။ဖုံးဝဲထားတယ်။မဟာန္တဥပတ္တဝါတဲ့သာသနာတော်ရဲ့ဘေးရန်အန္တရာယ်ပဲဖြစ်တယ်တဲ့သူတို့တွေက။သာသနာပြုတော့မဟုတ်ဘာတယ်လဲ။သာသနာဖြတ်ပဲဖြစ်တယ်အဲ့ဒီပုဂ္ဂိုလ်တွေက။မဟာန္တဥပတ္တဝါ။ဘာဖြစ်လို့ဆိုတော့လာဘဂရုတာယာတို့ထာဂရာဆရာပါဠိစီရာထာဂရာဆာမျက်နှာနှစ်ရာမှာဖွင့်ပြထားတာရှိတယ်။လက်လာဘကိုအလေးအမြတ်ပြုတဲ့အတွက်ကြောင့်သိလား။လူတွေလည်းပဲဒီတိုင်းပဲနော်။
Yachin dah nak aku mui bido, lama pun di bawah, kui nian jian, si nian jian, nian jian ya, semua mereka. Lakukan, lain nanti ada umur dua bener. Lepas ni ada ngaruh, belu bida kan, belu bida cuci, belu sanksi, belu tu bawa kau nak seram juga itu. Cepu, lala baca je dia, biasa ni semua dah nak aku mah. Dia ada asyik mahu dalam umur dua bener. Ada beri beri segu sanksi tu, apa nak nak apa nak. Kesal ni, lulu ko lainnya biro. Jom dia muda, lain muda lawa syarik kisah ni, dah nak rumah, bawa la ni. Dah lepas itu dah nak dong cari lepas luar ni, no. Tangan ajaran naru dah putih ni, ni. Ria tangan naru yang niya, mahuin biro niya, ibu jadi tengah aje cium biro, lepas arah pun dah. Abi ada pelajar yang semua dah nak rumah, unik ni aje. Ni thay mau, mana thay mana? Unik ni aje, ni thay ni yang naru dia ajang u saum biro. Dah naru pelajar semua dah naru, dong cari biro. Ola. Adong cha biro, kustana gu, nanda ane gu, jadi ibu na leza dulu. Dengan gu, gu adong cha biro, luar gu baru datang. Jomji yang biasa gu lain sahaja, ah. Di dalam naro lelapa ya ye, adang wan ya ye, jauzau tengah ye, nama ji ye, adong cha lepo gu de, nyala de. Dalam nabi mau benda, dalam napsa bo gu de, nyala de mer, adom nyala biro sini. Ada dalam naro gu ji biro, bahaju siwa ya mele itu biro. Kujo siwa de, kujo siapa, tapa de kanar de, kujo siapa, cerita pokok de, pemnya lari me, tu ni apa jaga, si me si si biar.